ားလုံးပဲမင်္ဂလာပါဒီကနေ့ပြုလုပ်ကျင်းပတဲ့ပွဲကတော့အစိုင်းနဲ့ဦးလန်းချောင်းအထူးကူဆရာဝန်ကြီးပါမခဦးသိမ်းမြင့်မှာဦးလန်းချောင်းလှူရှာမှုမှန်တော်ယောဂကောင်းစဉ်ဖြင့်ယနေ့မတ်လ19ရက်နေ့ရန်ကုန်မြို့ UMFCC ရဲ့ခန်းမမှာအခုလိုကျင်းပခဲ့ပါတယ်ဒီကျမ်းမာရေးဟောပြောပွဲလေးကိုဝင်းပြဝင်းလျှော်ယောဂအားလုံးအတွက်အထူးလိုအပ်တဲ့ Zifam Provider မှအဓိကကွင့်ကြီးပံ့ပိုးပေးထားပါတယ်ဒီယောဂကဒီ functional ယောဂအရေးမကြီးတဲ့ယောဂဆိုတော့ဘယ်အချိန်ကြလို့ရှိရင်သူကစေကန်းကိုပြပြီးယောဂရှာရမလဲပေါ့အဲ့ဒါလည်းသိထားဖို့လိုတယ်တချို့လူနာတော့ရူရူပဲပေါ့ပေါ့နေတယ်သူကသွေးအံပြီဆိုလို့ရှိရင်တော့ပြရတော့မယ်သွေးအံနေသွေးဝင်သွားတယ်ဝင်သွားလို့သွေးပါတယ်ဆိုရင်တော့မဟုတ်တော့ဘူးသူအထက်မှာတစ်ခုခုရှိနေပြီ IBS ကဒါမျိုးပဲတော့မဖြစ်ဘူးနောက်ခန္ဓာကိုယ်ကဒီတလားနှစ်လားအတွင်းမှာသိစာကိုပိန်ကျသွားတယ်ဆိုရင်တော့ဒီသူက IBS တော့မဟုတ်တော့ဘူးသူယောဂတိချရှာဖို့လိုပြီနောက်ကဘိုက်ထဲမှာအလုံးတစ်ခုခုသူစမ်းလို့ရပြီအသေးစမ်းလို့ရလည်းရမယ်အချိတ်စမ်းလို့ရလည်းရမယ်ရေပြင်းစမ်းအလုံးတစ်ခုစမ်းလို့ရပြီဆိုရင်တော့ပြဖို့ကောင်းတယ်နောက်တစ်ခါယောဂလက္ခဏာတွေကအများကြီးဆိုညဘက်ဆိုရင်မဖြစ်ဘူးအိပ်ပြုံရင်တက်တာတယ် function နဲ့ယောဂတွေ IBS ယောဂတွေကညဘက်ကိုပါဒုက္ခပေးတယ်ညဆက်နိုင်တစ်ချက်လောက်အိမ်နာထသွားတယ်ချွဲတွေထညှင့်နေရတယ်အဲ့ဒါဆိုရင်တော့မဟုတ်တော့ဘူးသူ့မှာအရေးကြီးတဲ့ယောဂတစ်ခုခုရှိနေပြီအဲ့ဒါဆိုရင်လုပ်ပြီနောက်တစ်ခါဒီယောဂတွေကမဖြားဘူးဘိုက်နာရတဲ့3လလောက်ရှိပြီအဖြားလည်းရှိနေပြီဆိုတော့မဟုတ်တော့ဘူးဒီကဆရာဝန်တယောက်ကိုသင်ချာပြဖို့တော့လိုနေပြီသူ့မှာဒီပြင်အရေးကြီးတဲ့ယောဂတစ်ခုတော့ရှိနေပြီ UTB ပြန်ဖြစ်နေမလားဥမာမြန်အကျိအဖူနေရှိနေမလားနော်နောက်မိသားစုနဲ့ဆွေမျိုးတဲမှာဥမာကြီးမှာကင်ဆာတွေပါရှိဘူးတယ်ဥမာကြီးရောင်းတဲ့ယောဂသူများနိုင်ငံမှာတော့ inflammatory bowel disease ဆိုခေါ်တယ်အဲ့ဒါတွေရှိလို့ရှိရင်သူကပြဖို့ကောင်းတယ်နောက်တစ်ခါငကုံတို့ကနေကောင်းတယ်အခုအသက်50ကျော်မှယောဂဖြစ်တယ်ဆိုလို့ရှိရင်တော့ဒီယောဂတွေရှာဖို့ကောင်းတယ်အဲ့ဒါဖြစ်တယ်ဆိုလို့ရှိရင်တော့ဒီဆရာဆရာဝန်တယောက်ကိုပြပြီးတော့ယောဂကိုကုမယ်ဆိုလို့ရှိရင်ကုချင်ပါတယ်နောက်ဘယ်လိုဒီစမ်းသပ်မလဲပေါ့လူနာကလည်းအများကြီးစမ်းသပ်ခြင်းတယ်ကျွန်တော်တို့ကလည်းတချို့ဆိုလို့ရှိရင်မစမ်းခြင်းတော့ဘူးဘာလို့လဲဆိုတော့သူ့မှာစမ်းနာတာတွေက6လ1နှစ်လောက်မှာအပေါ်ပိုင်းလေး3ခေါက်လောက်ကြည့်ပြီးပြီးအောက်ပိုင်းလေး3ခေါက်လောက်ကြည့်ပြီးပြီးကွန်ပျူတာ CT အကုန်လုံးလုပ်ပြီးပြီဆိုရင်ကျွန်တော်တို့တတ်နိုင်သလောက်မစမ်းတော့ဘူးအဲပုံမှန်ပဲသူ့ကိုယောဂရာဆိုရင်မေးတယ်ပုံမှန်လေးစမ်းသပ်တယ်စမ်းသပ်ပြီးလိုတဲ့အစေးလေးပေးတယ်ပေးပြီးတော့ကျွန်တော်တို့ပြည့်ပြန်လိုက်တာဆိုတော့ဒါပေမဲ့တော်တော်များများလူနာကတော့စမ်းသပ်တာခံကျင်တယ်စေကန်းလာပြီဆိုရင်ဒီဆံဝင်ကဘာမှလည်းမစမ်းဘူးဆိုမကြိုက်ပြန်ဘူးဆိုတော့လူနာနဲ့ကျေနပ်အောင်သူလည်းပတ်စံအကုန်သက်တာအောင်ပထမဆုံးလာတဲ့လူနာဆိုရင်တော့ကျွန်တော်တို့လိုအပ်ရင်စမ်းပါတယ်နောက်ပိုင်းလာတဲ့လူနာဆိုရင်ကျွန်တော်သိမစမ်းတော့ဘူးဆိုတော့ယောဂအကြောင်းလည်းကျွန်တော်သိပြီဆိုတော့ပုံမှန်တော့ကျွန်တော်သွေးလေးစစ်လိုက်တယ်သွေးစစ်လို့သွေးအားနည်းနေတယ်ဆိုရင်တော့သူ့ကိုကျွန်တော်လိုအပ်ရင်ယောဂထပ်ရှာအောင်နောက်ကတချို့လူနာကတော့ဝင်သွားတယ်တုံနေလို့ပြောတော့ thyroid hormone လေးကျွန်တော်စစ်တယ်နောက် ESR ဆိုတဲ့သွေးကျဲတာလေးစစ်တယ် ESR သိပ်များနေတော့သူ့မှာယောဂကြီးတာတခုရှိမယ်လို့လုပ်တယ်နောက်ဥလန်းချောင်းကိုဓာတ်မှန်ရိုက်တာတို့မှန်မြောင်းကြည့်တာတို့ကျွန်တော်တုံတောင်မလုပ်ဘူးဘာဆိုလို့ယောဂလည်းသိပြီးပြီအရေးကြီးတဲ့လက္ခဏာရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့လုပ်ပါတယ်နှမို့ဆိုလို့ရှိရင်ကျွန်တော်တို့မလုပ်ဘူးအဲ့ကတချို့ဝင်းကိုကျွန်တော်တို့စစ်ပါတယ်ဝင်းစစ်ပြီးတော့ဝင်းထဲမှာပြည်တို့သွေးတို့ပါလို့ရှိရင်ကျွန်တော်တို့ဆက်ပြီးတော့ယောဂရှာရတယ်နောက်တစ်ခါကျတော့ CRB ဆိုတဲ့ဥမာကြီးရောင်မရောင်စစ်တဲ့ဓာတ်လေးတစ်ခုရှိတယ်အဲ့လောက်ပဲကျွန်တော်တို့စစ်ပါတယ်ပုံမှန်ကအများကြီးစစ်လေးစစ်တာမရှိဘူးဒါပေမဲ့တော်တော်များများကတော့စစ်ပြီးနေပြီစစ်တဲ့ခါကျတော့ဘာဖြစ်လဲဆိုတဲ့ခါကျတော့လူနာရဲ့စိတ်ထဲမှာတစ်ခုပြီးတစ်ခုထပ်စစ်တော့ငါ့မှာယောဂတစ်ခုခုတော့ရှိနေတယ်ဆရာဝန်ကရှာမတွေ့လို့ဆိုတာ CT လုတ်လိုက် MRI လုတ်လိုက်ဓာတ်မှန်လုတ်လိုက်ယောဂကျင်းစီပြီဆိုရင်ထပ်မစစ်ပါနဲ့တော့ထပ်စစ်ပြီဆိုလို့ရှိရင်လူနာစိတ်ထဲမှာတန်ဆရာကဝင်လာပြီဒီဆရာဝန်ကငါယောဂအောင်မသေးကြသေးလို့ထပ်မြန်စစ်နေတာလားဆိုတော့ပုံမှန်ကတော့ကျွန်တော်တို့စမ်းနေသွေးလောက်ပဲစစ်တယ်ကောင်းလို့ရှိရင်ကျွန်တော်တို့ထပ်မစစ်တော့အထက်ထက်စစ်ခြင်းအပြင်နံပါတ်1လူနာတဲ့ပတ်စံကုန်တယ်နံပါတ်2 CT ရိုက်ရင် CT ရဲ့စိုးကျိုးတွေရမယ်ရေဒီယေးရှင်းရမယ်ဥမာကြီးကြည့်လို့ရှိရင်အစင်မစစ်လို့ရှိရင်ဥမာကြီးကြည့်ရဲ့နောက်ဆက်တွေတွေရနိုင်တယ်နောက်စိုးတာကတော့လူနာစိတ်ထဲမှာငါယောဂ IBS မှာဟုတ်ရလားမသိဘူးဆရာဝန်တွေကမသေးကြလို့အထက်ထက်မြန်ရှာနေတာပေါ့တန်တရားစိတ်တွေပွားလာတယ်ပတ်စံလဲကုန်နေအကျိုးလဲမရှိဘူးဖြစ်နိုင်လို့ရှိရင်မလို့အပ်တဲ့စစ်စေးမှုတွေကိုအထက်ထက်မလုပ်တာကောင်းပါလားဒါဆိုရင်လူနာလည်းမလုပ်ဖို့ကောင်းတယ်ဆရာဝန်ဘက်ကလည်းထပ်မလုပ်ဖို့ကောင်းတယ်တချို့ဆိုလို့ရှိရင်မနေ့ကပဲအထာဆောင်ရိုက်လာတယ်ဒီနေ့တခါထပ်ရိုက်ခိုင်းပြန်ပြီဆိုတော့လူနာစိတ်ထဲမှာသူမနေ့ကပဲလှုပ်ထားသေးတယ်အခုတခါရိုက်ရပြီကျွန်တော်တို့တခါကျတော့ရိုက်ခိုင်းနေတာရှိပါတယ်ဘာလို့လဲဆိုလူနာအဝေးရလာရတယ်နေရစက်တီးရသိပ်ပြီးတော့မသေးကြမှာဆိုလို့ရှိရင်လူနာကျေနပ်အောင်လို့ကျွန်တော်တို့လိုအပ်တဲ့ဟာလေးစစ်ပေးတယ်ပုံမှန်တော့ဆရာဝန်အကြီးတယောက်ကကြည့်ထားတယ်သေချာစစ်ထားတယ်ဆိုရင်ကျွန်တော်တို့ထပ်ပြီးစစ်လေးစစ်ထားမရှိပါဘူးလူနာတောင်းဆိုရင်တော့ကျွန်တော်စစ်ပေးတယ်ဆရာဥမာကြီးကင်ဆာမြန်ဖြစ်နေမလားသူသိကြောက်လို့ရှိရင်တော့ကျွန်တော်တို့စစ်ပေးလိုက်တယ်စစ်တော့ဘာအကျိုးရှိတယ်ဆိုတော့သူဥမာကြီးကင်ဆာကြောက်နေတာဥမာကြီးကင်ဆာမဟုတ်ဘူးလို့သူသိသွားတယ်သိတယ်ဆိုတဲ့နေ့တည်းကစပြီးတော့သူယောဂတော်တော်လေးသက်သာသွားတယ်သူကလည်းဆရာကျွန်မဥမာ TV မြန်ဖြစ်နေလားမသိဘူးအဲဆိုကျွန်တော်စစ်ပေးလိုက်တယ်ဥမာကြီးစစ်လို့ကောင်းတယ်ဆိုသူလည်းကျေနပ်သွားတယ်ကျွန်တော်လည်းကုရတာပို့ပြီးတော့အဆင်ပြေသွားတာအခုတည်းနီးရတော့ယောဂလက္ခဏာတွေပေါ်မူတည်တယ်နံပါတ်1အရေးကြီးဆုံးကတော့လူနာကိုမရှင်းပြပဲနေတော့ဒီယောဂဘယ်တော့မှမပြောက်ဘူးညဒီစေးတော့နောက်ဘယ်တော့ပြန်လာခဲ့ဘယ်တော့မှမပြောင်းနိုင်ဘူးနံပါတ်1ကလူနာကိုကျွန်တော်ရှင်းပြရှင်းပြမယ်ယောဂဘာကြောင့်ဖြစ်တယ်ခုနဟာတွေကျွန်တော်အများကြီးပြောပြ
ပြဖို့အတွက်ကနိုင်ဝဲလောက်ကျွန်တော်အချိန်ပေးရမယ်လူနာတယောက်ကိုကျွန်တော်နိုင်ဝဲအချိန်ပေးနိုင်မှုဆိုတာတော်တော်လေးမဖြစ်နိုင်ဘူးဒါမှမဟုတ်ကျွန်တော်ဒီပွဲတွေကိုလုပ်တာပေါ့နော်ကျမ်းမာရေးပညာရေးပွဲတွေလုပ်တာဆိုတော့ဘာလို့ဆိုတော့ကျွန်တော်ရှင်းပြနိုင်တယ်နံပါတ်တည်းလူနာကိုရှင်းပြရမယ်စမ်းမယ်စမ်းပြီးလို့ရှိရင်သူ့နှစ်သိမ့်အကြံပေးရမယ်ဒီယောဂါကကင်ဆာလိုဟာမျိုးမဟုတ
ကျွန်တော်ခုနပြောတဲ့အစားအသောက်တွေရှောင်ခိုင်းမယ်ဖော်မက်2ဆိုပယ်တွေဂျုံတွေကျွန်တော်ရှောင်ခိုင်းမယ်နှုတ်ပါတဲ့ဟာတွေရှောင်ခိုင်းမယ်ပြားရည်တို့ကြက်သွုံအဖြူနေတွေတက်နေသောသူ့ကိုရှောင်ခိုင်းမယ်နောက်လိုအပ်လို့ရှိရင်ကျွန်တော်တို့ဝင်းပိတ်စီလီတွေပြီးမယ်နောက်တချို့လူနာမှာကျွန်တော်တို့ဒီဦးလမ်းညောင်းကခဏခဏလှုပ်တဲ့ခါကျတော့သူ့ကိုငြိမ်ဆောင်းအောင်လို့စိတ်ငြိမ်စီလီတစ်ခုပ
ตัวเมียวิ่งโชว์เลยสิจันทร์รู้เชียวเลยเมทรูเต่าท่าเรือเจ็ดชั่วเต่าท่าเรือกรุณฟันดีโก้เต่าท่าเรือมาเต่าสี่จิ๋วเมทรูรู้ว่ารู้เต่าเรือเลยสิเพราะสิ่งนั้นตามมาเลยที่เป็นสูจูรีเลยยาร์กรุณฟันดีโก้สูรู้เชียวจะกบาลุ่มอ่ะเป็นมองว่ามาเต่าหนูเช่นสีขันเนี่ยด้วยจันทร์รู้เชียวมาเรื่องเชียวเองกรุณฟันดีโก้เต่าเดจะทรัสไซคลิงส่วนจันทร์รู้ลุ่มอ่ะมาเต่าหนูเนี่ยเป้าหมายจะจานี่ตัวเรือมีตัวดูขับไปเลยเช่นสี
yang putus sehingga beroma wujud mempisah. Tahun-tahun jangan putus sehingga mempisah. Jadi aku aje boleh putus sehingga khusyir. Adi harga ro ulangan tetap gue itu alulu. Reference means sehingga putus sehingga jangan lu ayam pibare, malulu sehingga jangan mempisah. Di kalau jangan ro putus sehingga kudu boleh gue mata panah. Tahun mesin itu aku supi yang tawar. Ngaji dapat tawar. Yang jaje indication sih mata tawar. Beri sih macam jangan pilih solusinya. Luna apa apa lagi. Jenuh wenset lalu wenem apa biru tuhiru tuhiru sih jenuh pibar. Nampu solusi no jenuh putus sih umpama pibar. Jenai jenuh kami sih esujuri. Cukup putus sih terlalu tau dah. Nampu sih mete wenem. Stephen Johnson syndrome tu terkulung apa ini terlalu ada resi terlalu. Cukup sih terlalu ni lepas tau nara ni mian itu ule. Putus sih utan yang terlalu jenuh mata sih jenuh. Nampu jenuh tau ni le. Tetracycline chloramphenicol ada kebalum ada cukup sih umpama pibar pibar. Lalu mata tau nara sih uti mata tau ni jalan. Chloramphenicol hamil ni mata sih jenuh. Wenshow ini lulu nama yuri jenuh lulu dari pipa. Wenshow dia lulu naja ini jenuh lulu. Wenu tuah si jenuh. Tuah si jenuh. Amian dia mian mian pada asal tau dari pide. Siyu dia mian sah kain ni. Ji dia mian tau kain ni. Wenbiu si dia jenuh tau kain ni. Di lecuk lusu ham yuri. Ada tau kain ni. Nau amian dia pada si dia jenuh pisa sah ni pide. So di konton so dia mousu dia di amian dia di mian ipa. Tuah dia cukup pio bin cacing li tau. Cacing macam tu kaya tau dia kajar. Amian dia pada kajar. Amian dia kena gula yau tau dia. Adi ni aja ibu sok deh, wentuah ada pobiyo wapit deh. Jadi wentu sihir sendiri, bayi nara masih u, wentuah ada pemana om yang orang lebih kerja lor. Pemain wentu sihir sendiri, tu mianeng mana wentu sih matau, tu mianeng mana ni mesah jalan. Mian usaha lah kerja deh, sih ni ni tu tau jalan. So mian deh pada sah tau di, so kiri tuan mian deh pada di sah tuan deh, ada lagi ni ada tu cuci ban. Nau bayi nara bayi ke deh lulus solusi, jadi lor sah tau mak nak lulu, peru, jono, nuru, shanghai ni. Bayi nak dapat sihir jenuh lebih banyak. Anti spasmodik lebih. Miami cuma balik me. Spasmosiba jenuh, baskopen jenuh tahu mana. Ada tahu jenuh tetar. Nau jenuh tu susah tak kuat. Mau kau balik sahaja kau di yoga tetar sih. Tapi bermasa ini jangan balik tu lima. Tapi curi mah bayi nak lulus yang mau kau tahu ni so. Papa men aku mau kau boleh. Ada aku sih ni tuin nasi. Tapi mami mara komuniti aku betul ni. Lepas men tu biro asli walu yari. Apa yang ni? Dah macam tu, dia kata, atau ni tawar le, waro masa, wasa itu apa, pule kajar lo, asalnya makan ni, asalnya itu dah tu makan, ulangnya itu dah kau ni, di negeri kau barai sah tau dia. Nampak kan abg ada, tu cuma nasi, jenar di reference min sura putar sih ubi barai, tak solusi, nasi ni ni dia tu kubo, ulangnya cut tau, ni orang lulu sih, tu apa lulu dah ni dah main, ni dah yoga lekna, tetam, ai sih jenar ubi barai. Nampak tu, tu je, cakup lulu sih dia, belum aku lulu mampiahu. Kalau tu mianeng sama solusian, santara siri sih dia, tayen siri, pemabih maro santara siri masih. Terus cuma santara siri CH25 lah santara. Jangan lu cik dah dekat, tayen si semu pound hara. Kalau elu siri dia kau ni lupa le. Terus cara le, kalau mama mian dekat jero di joga kudung lu, embu cara kudung lu, asai kudung lu. Terus tu tak solusian, tak pula tak mian le. So ini tak am mian le. Kalau mama aku saudi am mian usen, jangan lu sakit referral le luar. Terus lu nasi solusian. Sejak mai ini, saya tak timing cerai bah, timing pobi lo tak zaman, so jenaruh pampi lo kuat bah.